အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့လာမယ့်နွေရာသီပြောင်းရွှေ့မှာရောဇန်နဝါရီကာလမှာဈေးကွက်ထဲမှာအလှုပ်ရှားဆုံးဖြစ်နိုင်တဲ့အပြောင်းရွှေ့တစ်ခုရှိပါတယ်အဲ့ဒါကဘိုင်မြူနစ်အသင်းရဲ့နောက်ခံလူဒါဗစ်အာလာဘာပါလောလောဆယ်မှာအာလာဘာကဘိုင်မြူနစ်အသင်းနဲ့တက်တန်းတိုးစာချုပ်ကိုလုံးဝညှင်းဆိုလိုက်သလိုဘိုင်ယန်ဘက်ကလည်း၃ချိန်တိုင်ဆွေးနွေးမှုကအဆင်မပြေဖြစ်ပြီးတဲ့အခါမှာသူ့ကိုလက်လျှော့လိုက်ပြီလို့ကြေညာထားတယ်ဆိုတော့အခုနမေကျော်အားကစားသတင်းတွေအထူးသဖြင့်အပြောင်းရွှေ့သတင်းတွေမှာအရန်ကို reliable ဖြစ်တဲ့ Fabrizio ရဲ့အဆိုအရ La Liga ထိပ်သီးကလပ် Barcelona နဲ့ Real Madrid တသင်းကိုသူပြောင်းချင်ကြောင်းဆိုထားတယ်ဒီအာလာဘာရဲ့ agent ဖြစ်သူကတော့ Real Madrid ကိုကမ်းလှမ်းထားတယ်ဆိုတဲ့အကြောင်းအရာတွေကိုဖော်ပြထားသလိုတစ်ဖက်မှာလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တဲ့သူ့ကို Barcelona အသင်းကလည်းစိတ်ဝင်စားနေတာပါတခါ Norway လူငယ်တိုက်စစ်မှု Haaland ကတော့အခုလောလောဆယ်မှာသူ့အနေနဲ့ကလပ်အသင်းနဲ့စာချုပ်ချုပ်ဆိုထားတဲ့ချုပ်ဆိုမှုမှာရိုချင်းစာချုပ်လုံးဝမရှိဘူးဆိုပြီးတော့ Borussia Dortmund ရဲ့ဒီအမှုဆောင်ချုပ်ကိုယ်တိုင်ကထုတ်ပြန်ကြေညာခဲ့တဲ့ဂျာမန်နာမည်ကြီးသတင်းစာ Kicker တို့ Blind တို့ဘာလို့မှဖော်ပြချက်အရလာမယ့်2022မှာဒီဟာလန်ဟာ Borussia Dortmund ကနေယူရို85သန်းနဲ့ထွက်ခွာခွင့်ရှိတယ်ဆိုတဲ့အချက်ကိုပြောနေကြပေမဲ့ Borussia Dortmund ရဲ့အမှုဆောင်ချုပ်ကတော့ဒါဟာမှားယွင်းနေတယ်ဆိုတဲ့အကြောင်းနဲ့သူတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ကြီးတိုင်းသာထွက်ခွာခွင့်ပြုမှာဖြစ်တယ်တကယ်လို့ရောင်းချမယ်ဆိုရင်တောင်မှဆိုပြီးတော့သူကထွက်ပေါ်နေတဲ့သတင်းတွေအားလုံးကိုတုံ့ပြန်ခဲ့တာပါတခါ Real Madrid အသင်းကလည်းအသင်းကောင်းဆောင်ဝါရင်နောက်ခံလူ Sergio Ramos ကိုစာချုပ်တစ်ချုပ်ဆိုဖို့စတင်ဆွေးနွေးလာပြီးပြီးခဲ့တဲ့ရက်ပိုင်းတုန်းကစာချုပ်တစ်မတိုးဘူးတိုးမယ်မသေးကြမာရဖြစ်နေတဲ့အချိန် Real Madrid ကတော့အခုစပြီးတော့ Ramos ကိုစပြီးတော့တိုးမယ် Ramos ရဲ့ agent ဖြစ်သူနဲ့တွေ့ပြီးတော့မှလောက်ခလာစာ short ချပြီးတော့တက်တန်းတိုးမှာလားတစ်နှစ်ပဲပေးမှာလားဆိုတာတော့စောင့်ကြည့်ရမယ် Sergio Ramos ကိုယ်တိုင်ကအနည်းဆုံး2နှစ်ရမှအသက်တန်းတိုးဖို့အလိုရှိနေသလို Real ကတော့အသက်30ကျော်ရှိတဲ့ကစားမတွေကို policy အရတစ်နှစ်သာတိုးသွားမယ်ဆိုတဲ့အစီအစဉ်ကြောင့်ဘလို့ပုံစံနဲ့အဆုံးသတ်မလဲကစောင့်ကြည့်ရမယ့်အနေထားပါနောက် England Premier League ကလပ်တွေလည်းအခုလောလောဆယ်မှာlockdown ကာလအတွင်းဖြစ်တဲ့အတွက်ကြောင့်ကြာသပတေးနေ့မှာစပြီးတော့အင်္ဂလန်နိုင်ငံနဲ့ UK နိုင်ငံမှာ၄ပတ်တိတိ lockdown ဖြစ်တယ်ဆိုတော့အစိုးရသတ်မှတ်ထားတဲ့စီကံအရာတခြားဆိုင်တွေတော်တော်များများအားလုံးပိတ်နေရတဲ့အချိန်မှာဒီပေးသက်တွေနဲ့ဘောလုံးပွဲကိုကြည့်ဖို့အတွက်ဝင်ငွေပိုလျော့လဲလာတဲ့အချိန် pay per view system ကိုအပြောင်းလဲလုပ်ဖို့သူတို့စဉ်းစားထားတယ်ဆိုတော့ဘလို့ပုံစံအပြောင်းလဲလုပ်မလဲဆိုတာကိုအစည်းအဝေးကြရင်ဆုံးဖြတ်ဖို့ရှိတယ်လို့ဖော်ပြထားပေမဲ့အင်္ဂလန် Premier League ကFA နဲ့ Premier League တာဝန်ရှိသူတွေအပြင်တစ်ဖက်က BT Sport နဲ့ Sky Sport ကရုပ်သံကတာဝန်ရှိသူတွေအားလုံးကိုပါဆွေးနွေးပြီးမှဆုံးဖြတ်ချက်တစ်ခုကိုချသွားမယ်လို့ဆိုပါတယ်။နောက် England လေဝေးစဉ်အသင်းရဲ့နီးပြ Gareth Southgate ကတော့လာမယ့်တစ်ပတ် Nation League နဲ့နိုင်ငံတကာခြေစွမ်းပွဲတွေပြန်ကမ်းမဲ့အချိန်အဲ့မှာ Ireland တို့ Belgium တို့နဲ့ပွဲတွေကမ်းရမယ့်အချိန်မှာဘာပြောလဲဆိုတော့ Gareth Southgate အနေနဲ့သူ့ရဲ့လေဝေးစဉ်အသင်းကိုသူရွေးချယ်လိုက်တယ်။အဲ့ထက်မှာဒီ Manchester United ရဲ့လူငယ်ကစားမလေး Mason Greenwood ကိုသူခြံခဲ့ပြီးတော့ Phil Foden ကိုပြန်ရွေးတယ်။ဒီကြားထဲမှာ Arsenal ကလူငယ်ကစားမလေး Bukayo Saka ကိုထပ်ရွေးထားသလို Ainsley Maitland-Niles အပါအဝင် Tammy Abraham တို့ Harry Kane တို့တကယ်Dominic Calvert-Lewin အပါအဝင်လူဆုံးရွေးထားတာတွေ့ရတယ်ပြီးတော့နောက် Southampton မှာခြေစွမ်းပြလာတဲ့ James Ward-Prowse လည်းပါလာတယ် England လေဝေးစဉ်အသင်းကဒီ Mason Greenwood ရဲ့ reaction ကိုသိသဘောမကျသေးဘူးဒါပေမဲ့တစ်ဖက်က Phil Foden ကိုတော့ပြဿနာဖြစ်ပြီးတဲ့အချိန်မှာသူဖြစ်တဲ့ reaction ကိုသဘောကျတဲ့အတွက်ကြောင့်ရွေးချယ်တယ်ဆိုပြီးဖော်ပြထားပါတယ်ဟိုတနေ့က Manchester United က Istanbul က Başakşehir ကလပ်အသင်းကိုရှုံးသွားခဲ့တဲ့ပွဲမှာ social pressure တွေအပုံပင်ဖြစ်လာတယ်ဆိုတော့ကလပ်အသင်းဘက်က Mauricio Pochettino ကိုဆက်သွယ်ခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်လာသလိုဆိုရှာအနေနဲ့သူ့ရဲ့အနာဂတ်ကိုလုံးဝကိုစိုးရိမ်စရာဖြစ်လာပြီဆိုပြီးတော့ဖော်ပြထားတာပါလက်ရှိနေထားရ Bruno Fernandes ကိုယ်တိုင်ကလည်းဆိုရှာနဲ့ပတ်သက်တဲ့တုံ့ပြန်မှုတွေကိုဝေဖန်ထားသလို Manchester United ရဲ့နီးပြဟာကလပ်တင်ဘက်ကသူ့ဘော်ကိုသိခံတဲ့တောင်းတာကုံဆုံးသွားပြီဆိုပြီးတော့ report တွေမှာဖော်ပြထားပြီးတော့ Mauricio Pochettino ကိုခန့်ဖို့ကြိုးပမ်းနေတဲ့သူ့ကိုဆက်သွယ်မှုလုပ်နေပြီးနောက်ထပ်တစ်ပွဲနှစ်ပွဲသုံးပွဲလောက်အတွင်းမှာအမှားယွင်းထပ်ဖြစ်ခဲ့ရင်ဆိုရှာကိုထုံးမယ်ဆိုပြီးသတင်းတွေမှာလည်းဖော်ပြထားတာပါ Manchester United ကအခုလောလောဆယ်မှာကလပ်အသင်းဘက်ကရောင်းထုတ်တဲ့ကစားမတွေကိုရောင်းထုတ်ရဖို့ရှိနေတယ်နောက်ခံလူ Marcos Rojo တို့တစ်ဖက်က Sergio Romero အပါအဝင် Phil Jones နဲ့ကွင်းလယ်မှာလည်းဒီဖောပါရဲ့အနာဂတ်ကလည်းမရေရဘူးကွင်းလယ်မှာ Donny van de Beek ရဲ့ဖောပါရဲ့ Matip ရဲ့ Fred ရဲ့ Bruno Fernandes ရဲ့ပြီးတော့မှ Matt Tomine ရဲ့ကစားမ6ယောက်တော့ရှိတဲ့အခါမှာဒီနေရာမှာလည်းသူတို့အနေနဲ့အပြောင်းလဲလုပ်ကိုလုပ်ရမယ်ကစားမ short ချရတော့မယ့်အခြေအနေမှာစောင်းရသည့်ဈေးကွက်မှာတော့ United အသင်းကလူဝယ်ဖို့ထက်က
ကစားမအချို့ပိုရှန်နေတဲ့ကစားမတွေကိုရောင်းထုတ်ဖို့ပြင်ဆင်သွားမယ်လို့ဆိုပါတယ်မန်စီးတီးအသင်းရဲ့ကွင်းလင်ကစားမဟောင်းဖြစ်တဲ့နယ်သာလန်လူဝေးစင်ရဲ့ကွင်းလင်ကစားမဟောင်းလည်းဖြစ်တဲ့ဒီယောင်ကဘာပြောလဲဆိုတော့အာဆနယ်နဲ့မီကေအာတီတာကကွင်းလင်ကစားမမက်ဇက်အိုဇီကိုအခုလိုမျိုး treat လုပ်နေတာအမတ်တကန်မှားယွင်းပြီးတော့သူတို့နောင်တရလိမ့်မယ်ဆိုပြီးသူပြောလိုက်တယ်ပြောချင်တာကမက်ဇက်အိုဇီဟာကမ္ဘာအဆင့်ကွင်းလင်ကစားမတစ်ယောက်ဖြစ်ခဲ့တယ်သူ့ရဲ့အသက်အရွယ်ရအရင်တုန်းက4-5နှစ်ပုံစံမျိုးမရှိတော့ပေမဲ့လက်ရှိမှာတယောက်သေးသော crate လုပ်ပေးတဲ့ကစားမမျိုးဖြစ်တယ်သူပြည့်အာဆနယ်ရဲ့လက်ရှိမှာသောမတ်ပါတီအပါအဝင်ကွင်းလင်တောင်တင်းတဲ့အသင်းကိုပိုင်ဆိုင်ထားပြီးခန်းစစ်ကလည်းတောင်တင်းနေတဲ့အချိန်မှာအိုဇေးလို create လုပ်နိုင်တဲ့ကစားမကိုသုံးခဲ့ရင်အာဆင်ဟာဒီထက်ပိုအောင်မြင်လာနိုင်တဲ့အချက်တွေကိုသူကထောက်ပြခဲ့ပြီးလက်ရှိကလပ်သင်းတွေနဲ့အာဆင်နဲ့မီခဲအာတီတာတစ်ဖက်ကအိုဇေးကြားမှာဘယ်လိုဖြစ်တယ်ဆိုတော့ကျွန်တော်မသိပေမဲ့ဒီပြဿနာမှာအာဆင်အသင်းကနောင်တရလိမ့်မယ်မီခဲအာတီတာနောင်ထရလိမ့်မယ်ဆိုပြီးတော့သူကပြောခဲ့တာပါနောက်တစ်ခုကတော့အာဆင်ဟာလက်လုံးမှာကွင်းလယ်ပိုင်းမှာခြေစွမ်းပြနေတဲ့မိုဟာမက်အန်နီနီကိုစာချုပ်တိချုပ်ဆိုဖို့လုပ်နေတယ်မိုဟာမက်အန်နီနီကအခုလောလောဆယ်မှာအာတီတာလက်ထက်မှာတကယ်ကိုခြေစွမ်းပြပြီးတော့ကွင်းလယ်မှာသောမတ်ပါတီနဲ့အတွဲညီခဲ့တယ်အထူးသဖြင့်မန်ချက်စတာယူနိုက်တက်နဲ့ကစားခဲ့တဲ့ပွဲဆိုတော်တော်လေးကိုခြေစွမ်းပြခဲ့လို့သူ့ကိုစာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတာပါအာဆနယ်ရဲ့လူငယ်ကစားမလေးဝီလီယမ်ဆလီဘာကတော့ကလပ်အသင်းကနေထွက်ခွာပြီးတော့သူ့ရဲ့ကလပ်ဟောင်းစိတ်အတီယန်ကိုစောင်းရသည့်ကာလမှာပဲအငှားထွက်ကစားဖို့ပြင်ဆင်နေပါတယ်စောပိုင်းတွေကမီခဲအာတီတာကိုယ်တိုင်ပြောထားတဲ့သတင်းစာရှင်းလင်းပွဲမှာ19နှစ်ပဲရှိတဲ့သူ့ကိုအတွေ့အကြုံရဖို့စိတ်အတီယန်ကိုတစ်ခါအငှားပြန်ချဖို့စဉ်းစားနေကြောင်းနဲ့တခြားကလပ်တွေဘက်ကကမ်းလှမ်းမှုတွေရှိရင်လည်းအငှားချသွားဖို့သူတို့အနေနဲ့စဉ်းစားထားတယ်ဒါပေမဲ့သူကိုယ်တိုင်ကပြင်သစ်ကိုပြန်ချင်တယ်ဆိုပြီးဖော်ပြထားပါတယ်လီဗာပူးတင်းကလည်းအခုကွင်းလယ်ကစားမဖဘီညိုကိုတက်တန်တိုးဖို့လုပ်နေတယ်ဘရာဇီးကွင်းလယ်ကစားမဟာဒဏ်ရာကြောင့်နားနေရပေမဲ့သူဟာယာဂင်ကလော့ရဲ့အသင်းမှာအဓိကအရေးပါတဲ့ကစားမပါ2023ခုနှစ်ဒီစာချုပ်တက်တန်းရှိတယ်ရေရှည်ပလန်တွေနဲ့နောက်ထပ်ထိပ်တန်းရှိတဲ့ကစားမတွေကိုတယောက်ပြီးတယောက်တက်တန်းတိုးဖို့လုပ်နေတဲ့အချိန်မှာဖဘီညိုကိုသူတို့က2025ခုနှစ်ထိနောက်ထပ်တက်တန်း2နှစ်တိုးဖို့လုပ်နေတယ်လီဗာပူးဟာအင်တာမီလန်အသင်းကကွင်းလယ်ကစားမဘရဲလာကိုခေါ်ချင်တယ်ဒီလူငယ်ကစားမလေးကအသက်23နှစ်ရှိပြီးခဲ့တဲ့ရာသီကမှသူက CDA ကခါကလီယာအသင်းကနေပြောင်းလာတာအန်တိုနီယိုကွန်တေရဲ့အသင်းမှာတကယ်ကိုခြေစွမ်းပြတယ်အီတလီလက်ရွေးစင်မှာပါဝင်နေပြီးဒီဘရလာကိုတကယ်ကသူ့ရဲ့ work rate ပေါ့တကယ်လိုအားကောင်းတယ် potentially ရတကယ်ကိုခြေစွမ်းပြနိုင်တဲ့ကစားမတစ်ယောက်ဖြစ်တဲ့အတွက်ကြောင့်လီဗာပူးဘက်ကစိတ်ဝင်စားတာအဲ့ကစားမလေးဘရလာကိုအာဆနယ်တို့မန်ချက်စတာယူနိုက်တက်တို့မန်စီးတီးတို့ကလည်းစောင့်ကြည့်နေဆိုပြီးတော့အီတလီမီဒီယာတွေမှာဖော်ပြနေပါတယ်ရီရှာဒေါ်မန်ကရီယယ်မက်ဒရစ်ကခေါ်ထားတဲ့ရိုင်းနီယာဟိတ်ဆက်ဆိုတဲ့လူငယ်ကစားမလေးနဲ့ပတ်သက်လို့ရီယယ်မက်ဒရစ်ကမကြည်မနှက်ဖြစ်နေတယ်အဓိကကစားကွင်းရဖို့အတွက်သူ့ကိုအငှားချလိုက်ပေမဲ့ဘရီရှာဒေါ်မန်မှာသူ106မိနစ်ပဲကစားရသေးတယ်ဆိုတော့ဘရီရှာဒေါ်မန်ရဲ့သူတို့ရဲ့ကစားမပေါ်ကိုဆက်ဆံနေဖို့နေရာလုံးဝမပေးတာကိုတော်တော်လေးစိတ်ပြတ်နေပြီးဇန်နဝါရီကာလမှာပဲအသင်းကိုပြန်ခေါ်ဖို့တောင်လုပ်နေတယ်လို့ဆိုပါတယ်တခါ AC မီလန်အသင်းနဲ့နာပိုလီအသင်းကလည်းရီယယ်မက်ဒရစ်ရဲ့လူငယ်ကစားမလူကာယိုဗစ်ကိုခေါ်ခြင်းနဲ့ယိုဗစ်ကိုတိုင်ကလက်ရှိဒီနေ့အသင်းမှာလည်းခြေစွမ်းမပြဘူးလို့ပြီးခဲ့တဲ့ရာသီတုန်းကလည်း struggle ဖြစ်နေတယ်သူ့ကိုခေါ်ဖို့လုပ်နေတဲ့အချိန်မှာ AC မီလန်ကရီယယ်ကစားမ DS ကိုခေါ်ထားပြီးသားဆိုတော့လူကာယိုဗစ်ကိုပါထပ်ခေါ်ဖို့လုပ်နေတယ်လို့နာပိုလီကလည်းမီလစ်ထွက်သွားရင်သူ့နေရာမှာအစားထိုးဖို့တဲ့ယိုဗစ်ကိုခေါ်ဖို့လုပ်နေတာပါနောက်တစ်ခါ Chelsea အသင်းကတော့ဒီနေ့ရာသီထဲမှာထူးထူးခြားခြားခြေစွမ်းပြနေတဲ့ပြီးခဲ့တဲ့9ပွဲလောက်ကစပြီး clean sheet တွေဇက်တိုက်ရနေတဲ့အခါမှာလမ်ဘတ်အသင်းကအထူးသဖြင့်ဂိုးသမားမန်ဒီနဲ့ Chelsea အသင်းဟာ2010ခုနှစ်နောက်ပိုင်းမှာပြိုင်ပွဲရဲ့နောက်ဆုံး9ပွဲဆက် clean sheet ရတဲ့မှတ်တမ်းကိုရခဲ့တယ်အစောပိုင်းပွဲတွေမှာလမ်ဘတ်အသင်းက17ဂိုးထိပေးထားရပြီးတော့မှအခုနောက်ပိုင်းပွဲတွေမှာ clean sheet နဲ့သွင်းဂိုးတွေအများကြီးယူတဲ့အပေါ် Chelsea ဟာလွန်ခဲ့တဲ့2010 Carlo Ancelotti အသင်းရဲ့မှတ်တမ်းကောင်းကိုပြန်ပြီးမိခဲ့တာပါလက်ရှိနေထားရ Paris Saint-Germain ကလည်းဖီအားတွေများနေတဲ့သူတို့ရဲ့နီးပြ Thomas Tuchel ကိုထုတ်ဖို့စဉ်းစားနေတယ်ဆိုပြီးသတင်းတွေမှာဖော်ပြထားပေမဲ့ကစားသမားတွေကိုယ်တိုင်ကတော့နီးပြ Thomas Tuchel တယောက်အသင်းမှာဆက်ရှိဖို့ယုံကြည်လျက်ရှိနေတယ်လို့ဆိုပါတယ် PSG က Champions League ကနေမထင်မှတ်ပဲနဲ့အုပ်စုစင်ကထွက်ရဖို့အခြေအနေမျိုးရှိနေတာပါသူတို့အနေနဲ့ပြီးခဲ့တဲ့ရာသီတုန်းကဘိုလူပွဲအဆင့်ထိတက်ရောက်ခဲ့ပေမဲ့ဒီနေ့ရာသီမှာမထင်မှတ်ပဲအဖွင့်3ပွဲမှာ Manchester United ကိုအိမ်ကွင်းမှာရှုံးပြီးတစ်ဖက်က RB Leipzig ကိုအဝေးကွင်းမှာရှုံးတယ်ဒါကြောင့်Paris Saint-Germain ရဲ့အလားလာမရေရာတဲ့အချိန်မှာ Thomas Tuchel ကလည်းယာဒုကထုတ်ပယ်ခံရပေါ်ရှိနေပါတယ်ဒီခါ Roma အသင်းကတော့ Manchester United ကခေါ်ဖို့စိတ်ဝင်စားနေတဲ့ပြင်သစ်ကလပ်လိုင်လီရဲ့အားကစားဒရိုက်တာ Campos ပေါ့ဗျာသူကပေါ်တူဂီလူမျိုးဒီ Luis Campos ဟာအားကစားဒရိုက်တာတယောက်ဖြစ်လို့၎င်းနေစနစ်ဒရိုက်တာဖြစ်တကယ်ကိုအရေးချင်းရှိတဲ့သူတယောက် United အနေနဲ့သူတို့ကလပ်အသင်းသမိုင်းတစ်လျှောက်မှာပထမဆုံးအချိန်ဒီလိုမျိုးခံဖို့လုပ်နေတဲ့အချိန်မှာ Roma က Sevilla ကိုပြောင်းသွားတဲ့ Monchi နေရာမှာပြန်လဲအစားထိုးဖို့ခေါ်ချင်နေတယ်လို့ဆိုထားတာပါ Benfica အသင်းရဲ့နီးပြ Jorge Jesus ကဘာပြောလဲဆိုတော့ Liverpool အသင်းမှာ Diego Jota ခြေစွမ်းပြနေတာဟာပေါ်တူဂီဘောလုံးလောကတစ်ခုလုံးအတွက်အရန်ကိုကောင်းတဲ့ခိုက်တန်လို့ပြောထားတယ်အဓိက Diego Jota ပြောင်းသွားကြတဲ့
ကလီဗာပူးမှာနေရာရဖို့ရုန်းကန်ရမယ်လို့သူတို့မျှော်လင့်ထားပေမဲ့မထင်မှတ်ပဲယာဂန်ကလော့ရဲ့အသင်းမှာအရန်ခြေစွမ်းပြတာဟာပေါ်တူဂီအတွက်အရေးပါတဲ့နောက်ထပ်မျိုးဆက်သစ်တစ်ယောက်ဖြစ်တယ်ဆိုပြီးသူကချီးကျူးခဲ့တာပါလက်ရှိမှာတော့ Juventus ကနီးပြအန်ဒရီဖီယာလိုကတော့သူ့အသင်းအနေနဲ့အခုပုံမှန်ချီးသွမ်းမျိုးပြန်ရပြီးနိုင်ပွဲတွေရတဲ့ပုံကိုကျဉ်းနေတယ်သူပြေခရစ္စတီယာနိုရိုနယ်ဒိုပါလာတဲ့အချိန်မှာအသင်းကဘယ်လောက်ထိအရေးပါလာကြောင်းနဲ့နောက်တိုက်စစ်မှုအဗာဒိုမိုရာတာရဲ့သွင်းကိုတွေကလည်း Juventus ကဒီဘက်နိုင်ပွဲတွေကိုအရေးပါစေဆိုပြီးသူချီးကျူးထားပါတယ်ဘာဆိုနာအသင်းကလည်းဟိုတနေ့က Frankie De Jong ကို Ronald Koeman တယောက်ဘာကြောင့်ဆန်နာဘက်ဖြစ်ထားပြီးတော့ Clement Lenglet ကိုထားတယ်ဆိုပြီးပြည်သက်တွေကမေးကိုထုတ်ကြတယ်လက်ရှိနေထားရဘာဆိုနာရဲ့နီးပြ Ronald Koeman ကိုရင်က Clement Lenglet နဲ့ Gerard Piqué ရဲ့ဖုန်းအနေထားကိုသူ့အနေနဲ့စိတ်ပြတ်နေသလိုသူ့အနေနဲ့လက်ရှိနေထားရ Frankie De Jong ကဟိုတနေ့က PK ထုတ်ခံရတဲ့အချိန်မှာသူဆန်နာဘတ်ဖြစ်ကစားသွားလို့ပြီးခဲ့တဲ့ပွဲစဉ်တွေမှာလည်းဆန်နာဘတ်ဖြစ်ကစားခဲ့မှုတဲ့အတွေ့အကြုံရှိတဲ့အခါသူ့ကိုဒီနေရာမှာစမ်းသုံးခဲ့တာဖြစ်ကြောင်းဒါပေမဲ့ဘာဆိုနာအသင်းမှာနောက်ပိုင်းမှာတော့သူတို့အနေနဲ့ဘလူးပုံစံပြောင်းလဲသွားမယ်ဆိုတာတော့မပြောထားပေမဲ့အဲ့ပွဲမှာတော့ Frankie De Jong ကိုအားသုံးခဲ့တဲ့အကြောင်းနဲ့ Clement Lenglet ကိုတော့ဒုတိယပိုင်းမှာ Sergio Busquets ကိုထုတ်ပြီးတော့မှ position ပြောင်းခဲ့တယ်ဆိုပြီးပြောခဲ့တာပါဒါကဘာဆိုနာနီးပြရဲ့ဖြည့်ရှင်းချက်ပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ